အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်တို့ပုံမှန်တင်ဆက်နေတဲ့ UK MD ရဲ့ Podcast Season ပေါ့လေဒီတစ်ပတ် Podcast Season မှာတော့ဥရောပ Champion League ပွဲစဉ်တွေလာပါပြီ Champion League ပြိုင်ပွဲရဲ့ Quarter Final ပွဲစဉ်တွေရဲ့စိတ်ဝင်စားစရာအကြောင်းတွေဖြစ်ပါတယ်ဆိုတော့ပထမအကြောဒုတိယအကြောအားဖတ်ချက်အားနည်းချက်နောက်တစ်ခုကတော့ဒါဟိုဘက်ချမ်းဒီဘက်ချမ်းကို Semi-Final ပွဲစဉ်တွေ့တော့ပါတခါလဲရွေးစစ်ထားတဲ့အနေထားနဲ့ Champion League Quarter Final ပွဲစဉ်တွေရဲ့စိတ်ဝင်စားစရာအကြောင်းတွေကိုတင်ဆက်ပေးမှာပါဒါအပြင်ချန်ပီယံလိပြိုင်ပွဲကြီးရဲ့အဝေးကွင်းပြည်သက်တည်းရဲ့ chance အဝေးကွင်းသွားရောက်ကြည့်နိုင်တဲ့အခြေအနေတွေပုံမူလေးသုံးသပ်ပြီးမှာပါဒီစီမှာကျွန်တော်နဲ့အတူပါဝင်ကူညီပေးမယ်ညီမငယ်အိတ်ဒါလီလင်းကိုဖိတ်ခေါ်ကြပါရဲ့ညီမမင်္ဂလာပါကိုချမ်းမင်္ဂလာပါအားလုံးလည်းမင်္ဂလာပါရှင့်ဆိုတော့ဒီတစ်ပတ်ကတော့ညီမတို့ဒီချန်ပီယံလိနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်ဒီကထားပြီးတော့ဒါမေးမြန်းပြီးသွားမှာဖြစ်ပါတယ်ဆိုတော့ရက်ကတော့ပြောမယ်ဆိုရင်တော့နည်းနည်းတော့လိုသေးရဲ့ဒါပေမဲ့လည်းအခုလက်ရှိဒီ April 90ပေါ့နော် April 90မှာဆိုရင်ဒါ quarter final ဆင်ရ first leg စပြီးတော့ဒါကစားရအောင်မယ်ပေါ့ဆိုတော့ဒီ champion league မှာဒီနေ့တူတူချာချာပေါ့နော်ညီမတို့ဒါ Arsenal အသင်းကလည်းပါဝင်လာတယ်အဲပြီးတော့နောက်ထပ် English အသင်းတွေဖြစ်တဲ့ Manchester City လည်းပါဆိုတော့လက်ရှိ champion ပေါ့ဆိုတော့ဒီအနေထားအရပြန်ပြီးတော့ကြည့်မယ်ဆိုရင်ဒါရှုံးထွက်စင်းကနေ knockout stage ကနေပေါ့နော်အခုဆို quarter ကိုရောက်လာတယ် quarter ရောက်လာတဲ့အချိန်မှာပြန်ကြည့်မယ်ဆိုလို့ရှင်ဒါ knockout stage မှာလေးဒါအသင်းငယ်တွေတော်တော်လေးကိုဒါကြော်ဖြတ်ပြီးတော့အခုလက်ရှိဒါsorry quarter final ဆင်းတက်လာပြီပေါ့ဆိုတော့ဒီလိုချင်းနေမှာအသင်းတွေကိုပြန်ကြည့်လိုက်မယ်ဆိုရင်မဲခွဲလိုက်ရတဲ့system အများဆိုလို့ရှိရင်တခုဒီနှစ်မှာထူးခြားတာပေါ့နော် Manchester City နဲ့ဒါreal เนี่ยลาပြီးတော့တွေ့နေရပေါ့ဆိုတော့ဒီနှစ်သင်းเนี่ยတသင်းသင်းကတော့ social cc ဒါလက်ပြနှုတ်ဆက်မဲ့အခြေအနေဖြစ်နေရပေါ့ဆိုတော့ဒီဟာကိုကြည့်ကြင်အဖြစ်ဒီမဲခွဲပွဲရဲ့အရာလက်အရာအသင်းကြရပေါ့เนาะဒါဘယ်သင်းနဲ့ဘယ်သင်းနဲ့ကြရဲဒါထွက်လာတဲ့ပွဲရဲ့ဒီဟိုပွဲစဉ်တွေပေါ့ကိုယ့်ရဲ့အမြင်ပေါ့เนาะအဲ့ဒါလေးအရင်ဆုံးသုံးသပ်ပေးပါအခုကဒါဒီနှစ် champion league draw ကလည်းမနစ်ကပုံစံပေါ့လေတချမ်းကစိတ်ဝင်စားစရာအသင်းကြီးတွေအများစုတော့ကြားတယ်တချမ်းကတော့နည်းနည်းလေးအသက်ရှူချောင်လို့ရတဲ့အချမ်းပေါ့လေဒါပေမဲ့မနစ်ကတက်ဆိုင်တော့မနစ်ကဟိုဘက်ကအင်တာမီလန်တို့နာပိုလီတို့ဒါဘယ်လိုပြောမလဲအစီမီလန်တို့တချမ်းနဲ့ကြတာထက်တော့အရင်မဆိုးသေးဘူးပေါ့ဗျာဒါမနစ်ကတော့နည်းနည်းဝီးဖြစ်တယ်ဒီနေ့ကကြတော့ဟိုဘက်ချမ်းမှာကြတော့ Paris Saint-Germain တို့ Borussia Dortmund တို့ Barcelona တို့လိုအသင်းတွေဒါပါတာပေါ့လေဒါ Atletico Madrid တို့အသင်းတွေဆိုမနစ်ကတည်းတော့ပို့ပြီးတော့ strong ဖြစ်တယ်ဟိုဘက်ချမ်းကဒါပေမဲ့ဒီဘက်ချမ်းကမနစ်ကလိုပဲတကယ်ကို strong ဖြစ်တဲ့ပို့ပြီးတော့မာကျော်တယ်တကယ်တော့ဒီဘက်ချမ်းကတကယ်တော့ Chelsea နေရာမှာ Arsenal ပြောင်းသွားတာပဲအကုန်တူတူပဲ Dortmund ဟိုဒီ Bayern Munich ရဲ့ Man City ရဲ့ Real Madrid ရဲ့ Chelsea နေရာမှာ Arsenal ပြောင်းသွားတယ်ဒါပဲဒါပေမဲ့အတွဲကြတော့ဒီနေ့ကကြတော့ Real Madrid နဲ့ Manchester City ထိတိုက်တွေ့သွားတယ် Bayern Munich က Arsenal နဲ့တွေ့သွားတယ်ဟိုဘက်မှာဆိုရင် Paris Saint-Germain Barcelona တီကိုနဲ့ Borussia Dortmund ဆိုတော့ပွဲ draw ခွဲတဲ့ပုံစံရရောဒါပေးသက်အတွက်စိတ်ဝင်စားမှုပြီးတော့ကျွန်တော်တခုပဲပေါ့လေကျွန်တော်ကျန်တာတော့ UEFA ကိုကျွန်တော်တိတ်ပြီးတော့ပြစ်တင်ဝေဖန်မှုမရှိဘူးတခုပဲကျွန်တော်သဘောမကျတာပေါ့လေပွဲကြီးနှစ်ပွဲဖြစ်တဲ့ Arsenal နဲ့ Bayern Munich ပွဲရယ် Borussia ဒီတစ်ဖက်က Real Madrid နဲ့ Man City ပွဲကိုတရက်ချက်ထားတာတော်တော်ဆိုးတယ်ဗျာတော့ပေးသက်တရားဟိုဘက်ပွဲကသူကအင်္ဂါနဲ့မှာအကောင်းနှစ်ပွဲထားတယ်ဘရူဂိမှာလည်းမကောင်းဘူးကောင်းတယ်ဒါပေမဲ့ကောင်းတယ်ပူentertainment ပေးပြီးလူပိုကြည့်နိုင်တဲ့ပွဲမျိုးနှစ်ပွဲကိုသူတို့က split လုပ်လိုက်ရမှာ split လုပ်လိုက်ရမှာဗျာခွဲချလိုက်ရမှာခွဲမချလိုက်တဲ့အခြေအနေလေးတစ်ချက်တော့နည်းနည်းလေးတော့ disappointed ဖြစ်တယ်ဗျာအမှန်တိုင်းပြောတာဒါသူတို့ကလည်းဘာကိုကြည့်လဲဆိုတော့ဟို Madrid မြို့မှာတရက်ထဲတပွဲမကန်စီချင်တာလဲပါတယ်ပြောချင်တာဟုတ်လားအဲ Madrid မှာအဲ Madrid မှာတရက်ထဲနှစ်ပွဲပေါ့ Atletico Madrid ကို Real Madrid ကိုရှိတော့အဲ့အများလဲသူတို့ဘက်ဒီဘက်နှစ်ရင်အင်္ဂါဘိုတူခွဲလိုက်တာလဲဖြစ်ကောင်းဖြစ်နိုင်ဘောပေါလာအဲဆိုကျွန်တော်တို့ Champion League ရဲ့ draw ရဲ့ပုံစံကတပြုတ်တည်းမှာနှစ်သင်းသွတ်တူလို့မရဘူးတရက်ထက်ကန့်လို့မရမြဲနဲ့တရက်ချားတယ်အကြိုက်ဥပမာဦး Europa League မှာဆိုကြည့် Sporting Lisbon က Lisbon မြို့မှာ Benfica လည်းကန့်ဖို့ရှိတယ် Lisbon လည်းကန့်ဖို့ရှိတော့ဘာဖြစ်လို့လဲ Sporting Lisbon လည်းကန့်ဆိုတော့ Sporting Lisbon ကိုသူတို့ကြာပြီးနေကန့်မယ်ဆိုအင်္ဂါကိုပို့ပစ်လိုက်တယ်အဲ့ဒါကဥရောပဘောလုံးခွဲချုပ်ကပြောချင်တာက Madrid မြို့ကအသင်းကြီးနှစ်သင်းကို၄သင်းလာပါဘူးသူတို့ကန့်မယ် Asian နှစ်သင်းနဲ့နောက်ထပ်နှစ်သင်းဆိုရင် crowd တွေရဲတွေထိန်းဖို့အတွက်မှာလူငယ်အားနေတာတို့ဘာလို့ဘလိုပွဲတွေကကျွန်တော်မြန်မာနိုင်ငံလူတွေမသိကြဘူး။ရဲရဲတပွဲကိုထောင်ချီသုံးရတာ။ထောင်ချီသုံးရတော့သူတို့မှလူရင်းအများကြီးမရှိတာလေ။ပြီးတော့ Cherry Expert တွေလည်းရှိတယ်။ဆိုတော့အဲ့ဒါကြောင့်လည်းပါတယ်။ဒါပေမဲ့ဒီ draw ကတော့ဘာဖြစ်ဖြစ်ဟိုစိတ်ဝင်စားမှုပိုကောင်းတာပေါ့ဗျာ။ဒါကျွန်တော်ရုပ်တန့်ကြီးပိတ်သက်အတွက်ဆိုရင်တော့ Real Madrid ပွဲနဲ့ Arsenal ပွဲကိုတရက်စီခွဲချလိုက်တော့ပိုကြည့်ကောင်းမယ်။အနေထားဒါပေမဲ့ဘာဖြစ်ဖြစ်ဆွဲခွဲလာပြီးတဲ့အချိန်မှာတော့ဒါဘာဖြစ်ဖြစ်လူစိတ်ဝင်စားမှုပိုင်းမှာတော့တော်တော်လေးတော့မြင့်တက်နေတဲ့ draw လို့ပြောလို့ရမှာပေါ့လေ။
ဟုတ်ကဲ့ပါဆိုတော့ပြန်ပြီးကြည့်မယ်ဆိုရင်ပေါ့နော်ဒီ draw ရပြန်ကြည့်မယ်ဆိုရင် Arsenal ကဂျာဘိုင်ယန်နဲ့ကြာနေပေါ့ဆိုတော့ပထမဆန်းသချင်တော့ဒါဆူတောင်းကြရပဲ PSG နဲ့ကြာချင်တယ်ဘယ်သင်းနဲ့ကြာချင်တယ်ဆိုပြီးတော့ဆူတောင်းတယ်ဒါမဲ့ဘိုင်ယန်နဲ့တော့ကြာတယ်ပေါ့ဆိုတော့ Arsenal သင်းကဘိုင်ယန်ဘက်ကဒီပြိဿမပါဘဲနဲ့ကစားခွင့်ရမယ်ဆိုတော့ဒီပွဲစဉ်ကိုရောအကိုအနေနဲ့ဘယ်လိုမျိုးသုံးသပ်မိလဲပထမအကြော့ကိုဒါအာဆင်နယ်အမ်မရိတ်မှာကံမဲ့ချိန်မှာဘိုင်မျူနစ်ကအဓိကအပြဥရောပမှာသူတို့က behavior လို့ဖြစ်တာပေါ့လေဒါ European ပွဲသွားတဲ့ခါမှာအဲ့ဒါမာဆေးလိုပါဘူးလေခဏခဏဖြစ်တယ်တချို့ European team နေတဲ့မှာအဲ Ultra တွေက aggressive နည်းနည်းဆန်နေပြဆန်တဲ့ခါမှာဘာဖြစ်လဲဆိုတော့သူတို့ကဟိုကွင်းထဲကိုမီရှူမီပန်းနေခဏခဏပစ်ချတယ်ဒါတစ်ချိန်သတိပေးတယ်နှစ်ချိန်သတိပေးတယ်ဒဏ်ရိုက်တယ်တတိယအချိန်မှာ ban တယ်အဲ့လိုမျိုးတွေသူတို့ခဏခဏလုပ်တဲ့ချိန်မှာဟို Arsenal နဲ့ပွဲမှာ Bayern Munich က Lazio နဲ့ပွဲရောရှေ့ပွဲတွေမှာသူလုပ်ခဲ့တဲ့ပစ်ဒဏ်ကြောင့်ဒီ Emery မှာပေးသက်6000ကျော်အပြည့်ဝလက်မှတ်ရောင်းရတာပေါ့အဲ့ဒါကတော့ Arsenal တို့က advantage ဖြစ်တယ်ဒါပေမဲ့ Champions League knockout စိတ်လိုပြိုင်ပွဲမျိုးမှာဒုတိယအချက်ကိုကိုယ့်အိမ်ကမှာကန်ရတာကအများကြီးအသာစီးရတာများတယ်တကယ်လို့ဟုတ်ကဲ့ something happen ဖြစ်လို့ draw ဖြစ်လို့ extra time ထက်သွားတာတို့ penalty သွားတာကျတော့အင်ရှင်ကလည်းပူအားသာချက်ရှိတယ်ဗျာဟုတ်ကဲ့အင်ရှင်ကပူအားသာချက်အဲ့ချက်ကရှိတယ်ဒါပေမဲ့ Champions League မှာ champion ဖြစ်ချင်တယ်ဆိုရင်တော့တိတ်ရွေးလို့မရဘူးအကုန်လုံးကြော်မှာအကောင်းဆုံးသိရင်လည်းနိုင်ငံကိုကမ်းရမယ်အိမ်ခွင့်ဝေခွင့်ရလို့မဟုတ်ဘူးငါ့ခွင့်မှာအရင်ကမ်းရမယ်လို့သူ့ခွင့်မှာအရင်ဒါပေမဲ့ပထမအကြော်မှာအာဆင်ဘက်ကအဓိကလောက်အောင်တစ်ခုပဲရှိတယ်ဒုတိယအကြော်ကို healthily နဲ့သွားတကိုးတဲ့ဟုတ်နဲ့ကဲ့သွားလို့မရဘူးတေးတဲ့နဲ့သွားလို့မရဘူး Arianza Arena ကျွန်တော်ကိုယ်တိုင်ကောင်းကောင်းကြည့်ပြီးတော့ကျွန်တော်သိတယ် Arianza Arena မှာဟကျုွန်တ်တော်5-1နဲ့ရှုံးတယ်ကျွန်တော်တို့ဒီ Bayern Munich နဲ့တွေ့ထားတဲ့3ချိန်ပေါ့လေ5-1 5-1 5-1 ရှိတယ်ဒါပေမဲ့တကယ်တော့ Emery ခွင့်မှာအာဆင်အရင်မဆိုးဘူးပြ Bayern နိုင်ဟုတ်ပွဲကတဲ့ွေလည်းရဘူးတယ်အဲနိုင်ပွဲလည်းရဘူးတယ်အရင်မဆိုးဘူးဒါပေမဲ့လည်းနောက်ဆုံးတွေ့ထားတဲ့3ပွဲတော့5-1 5-1 5-1 ဆိုတဲ့အချက်ကတော့နည်းနည်းလေးလူပြောစရာဖြစ်တယ်ဆိုတော့အခုဟိုအခုလက်ရှိမှာ Thomas Tuchel ရဲ့အသင်းကနည်းနည်းလေးတော့ဖုံပြန်ကောင်းလာတွင်းကိုလေးတွေရလက်လေးတွေနည်းနည်းပြန်ကောင်းပြီးယုံကြည်မှုပြန်လာပြီးလူနည်းနည်းပြန်ဆုံးလာပြီဒါပေမဲ့ဒီ Arsenal ကို5ဂိုးတစ်ဂိုး5ဂိုးတစ်ဂိုးနဲ့3ချိန်စတိုက်နိုင်ခဲ့တဲ့ Bayern Munich အသင်းမှုတ်တော့တယ်လို့အဲ့တုန်းကကစားခဲ့တဲ့ Arsenal ရဲ့အသင်းကလည်းလက်ရှိအသင်းမှုတ်တော့ကွာသွားပြီမဟုတ်တော့အဲ့တုန်းက5-1နဲ့ရှုံးခဲ့တဲ့အသင်းထက်ပိုကောင်းတဲ့တည်ငြိမ်တဲ့အသင်းတင်းကိုအာဆင်နယ်ကတိဆောက်နိုင်ပြီးတော့ဘိုင်ယန်ကအရင်တော့ကကောင်းခဲ့တဲ့အသင်းထက်ကျသွားပြီဒီနေ့ရာသီမှာဘိုင်ယန်မြူးနစ်ပွဲတွေကိုကြည့်ပူတည်တယ်ဟာကွက်တွေအရန်များတယ်နိုင်ပွဲတွေအတွက်သူတို့ကမှတ်ကန်ချက်ကတရားခံတော့အရင်တော့ကဘောလုံးပွဲတစ်ပွဲစရင်ဘိုင်ယန်မြူးနစ်ကတေချာပေါက်နိုင်မယ်လို့ကျွန်တော်တို့ကအမြဲပြောလို့ရတယ်အခုဒီသောမတ်ချူခဲလက်ထက်မှာတေချာပေါက်နိုင်မယ်လို့ပြောလို့မရဘူးပြီးတော့နီးပြားကိုယ်တိုင်ကဟုတ်every tire လို့ကစားမမျိုးကို first strike သုံးပြီးတော့ Kimmich ကြီးလို့ now ဒီလိတူလိုကစားမတွေကိုအရင်ပို့ထားတာတခါလေကျတော့ straight decision တွေပြ။ဒါမျိုးတွေကဒါ Arsenal အတွက်အားသာချက်ရှိတဲ့အိမ်ခွင့် advantage ရဖို့အားသာချက်ဘောလုံးပွဲတစ်ပွဲကအိမ်ခွင့်မှာကိုပြေးတဲ့အပြည့်နဲ့ကစားရတဲ့အခါမှာအားသာချက်ကဘာနဲ့မှပြောလို့မရ။ဆိုတော့အဲ့ချက်ကပထမကြော healthy လीဖြစ်ဖို့အ ਨੇ ဆုံးတော့ Arsenal ဟာ 1-0 နဲ့ဒုတိယကြော်သွားလို့မရ။နှစ်ဂိုးရအောင်သွင်းရမယ်။နှစ်ဂိုးလောက်ဖြစ်နိုင်ရင် Arsenal Arena မှာဒါ Arsenal အတွက်ခွင့်ရှိတယ်။နောက်တစ်ခုက Arsenal ကဒီအစီအမသူတို့တိုးတက်တာကခံစစ်လေ။အဲ့ခံစစ်ကြောင့်မကြောမှုကလည်းအာဆင်နယ်အတွက်အားသာချက်တစ်ခုရှိတယ်။ချန်ပီယံလိမှာအခုတွေ့ရမှာကသူတို့အတွက်အစမတန်ဒါအစင်လာရောအောင်မြင်မှုရောရှိတယ်။ဘိုင်ယန်လိုအသင်းဖြစ်တဲ့အတွက်ကြောင့်ဒါအမှန်တိုင်းပြောရင်တော့တကယ်ကိုခက်ခဲတဲ့ပွဲပဲ50 50ပွဲပဲ။ဒါပေမဲ့ဟုဘတ်ူကဂီဲ့ရီရဲ့ slightly favorite ကတော့အာဆင်နယ်ဖြစ်တာပေါ့လေ။ဒါဘိုင်မြူးနစ်ရဲ့လက်ရှိ form ကြောင့်ဒါပေမဲ့ဒီပွဲအမှန်တန်ကြည့်ကောင်းမဲ့ပွဲပဲ။ခမိုင်းရခတ်တဲ့ chance ပါနှစ်သင်းလုံးအတွက်ကိုယ်စီရှိတဲ့ပွဲပေါ့လေ။ဟုတ်ကဲ့ဆရာနောက်ဆက်တစ်ခုကပိုပြီးစိတ်ဝင်စားဖို့ကောင်းတယ်လက်ရှိ Man City နဲ့Real ပေါ့ပွဲပေါ့ဒီပွဲမှာရောဘာဖြစ်လာနိုင်လဲစောစောစီးဒီနှစ်သင်းတွေ့ရတဲ့အတွက်တခြားသင်းတွေအတွက်ကတော့နည်းနည်းပျော်စရာကောင်းမယ်လို့ထင်ရပေမဲ့ဒီနှစ်သင်းရဲ့ပထမဦးဆုံးထိတ်တိုက်တွေ့ဆုံမဲ့ပွဲကဘာဖြစ်လာနိုင်လဲပေါ့ဒီက Real Madrid အသင်းကအမှန်တမ်းပြောဒီ draw မှာသူဘယ်သူမှမကြောက်ဘူး။ဒါပေမဲ့ Manchester City တော့သူတို့နည်းနည်းလေးစိတ်ပြတ်တယ်။ဘာလို့လဲဆိုတော့သူတို့ခြေစွမ်းကအမှန်တမ်းပြောဒီနေ့ຫນွေရာသီဒီနေ့ຢາသီမှာ Real Madrid က La Liga မှာဥဆောင်နေတယ်။ဒါခြေစွမ်းအကောင်းဆုံးဆိုသည့်တိုင်အောင်ဟိုသူတို့ရဲ့ form ကဟိုအရင်ကြီးကောင်းတဲ့ပုံစံမဟုတ်ဘူး။နိုင်ပွဲတွေအတွက်ရအောင်လို့ယူတတ်တယ်ဗျ။ဒါပေမဲ့ performance ကအများတန်းပွဲက close game ဖြစ်တယ် Real Madrid က။အဒီယာကအဒီယာဒီမှာကာလိုအန်ချလိုတွေအဓိကကြုံတာအဓိကတော့သူ့ရဲ့ center back တွေ ACL injury ဖြစ်နေတာလည်းပါတယ်။ရရမမမက်ဒရစ်ကဂျီဘူခော့တွာကထပ်ပြီးတော့ဒူဒန်ရရသွားတော့ဒီပွဲကိုထပ်လွှဲချိုတဲ့အခါမှာသူ့ရဲ့ဒဏ်ရာရပြဿနာနဲ့ကစားသမားတွေကမက်ဒရစ်အတွက်နည်းနည်းလေးတော့အခက်ခဲဖြစ်တယ်။နောက်တစ်ခုက Manchester City ကဥပမာ Real Madrid ဆိုရင်ဗျာ Liverpool နဲ့တွေ့တဲ့အခါတိုင်းမှာသူတို့ရှုံးတာခက်ရှားရှားသူတို့ကြီးပဲအနိုင်ယူတာဗျာ Liverpool ကိုအဲ့လိုချိန်မှာမက်ဒရစ်နဲ့ကြောင့် Man City ကပြောင်းပြန်နောက်ဆုံး6ချိန်မှာ6ချိန်တွေ့ထားတာမှာ Real Madrid ကတစ်ချိန်ပဲနိုင်ဘူးလေမန်စီးတီးက3ချိန်နိုင်ပြီတပွဲပဲတည်ချက်ဆိုအဲ့ဒါကဘာဖြစ်လဲဆိုတော့ဒီနှစ်သိန်းကြားမှာ Manchester City က Real Madrid ကိုစိတ်ပိုင်းဆိုင်ရာအမြဲတမ်းအသာစီးရနေတဲ့အချက်
နော်ဂွာဒီယိုလာကမက်ဒရစ်ဆိုရင်ဘယ်လိုကစားရမလဲဘယ်လိုချင်းလဲသူကိုယ်တိုင်ဒါတကယ်တော့သူတို့2022မှာသူတို့ရှုံးသွားတဲ့ပွဲကိုကြည့်လို့ရှိရင်တကယ်တော့သူတို့တကယ်ကောင်းခဲ့တာအဲ့ပွဲပြီးကန်ဒီမှာပြေးလိုက်ရတဲ့ Magical Moment လေး2မိနစ်ကဒါ Manchester City ထွက်သွားလိုက်ရတယ်အဲ့မတိုင်ခင်မှာ Man City ကပွဲကိုတတ်လို့ရတဲ့ဘူးသွင်းခွင့်နှလုံးသုံးလောက်ကိုဂိုးစီဘောကနေ Real Madrid clear လောက်သွားတဲ့အပိုင်းနောက်အချိန်ပိုရောက်တဲ့အခါမှာ Ruben Dias ရဲ့ပိုရမှုက penalty ပေးလိုက်ရတာဒါမျိုးတွေကဒါအမြဲတမ်းလဲ Miracle ဖြစ်ဖို့ခက်တယ်ဆိုတော့ပုံမှန်တိုင်းတွားရင် Manchester City က Real Madrid နဲ့ဆိုင်တော့နည်းနည်းလေးတော့ပြည်တွင်းမှာအာရုံစူးစိုက်နေရတယ်ဘာလို့ဆိုတော့ Madrid ကပြည်တွင်းမှာတိတ်ကြည့်ကြမလို့တော့ဘူးဆိုတော့ La Liga နဲ့ဒါ La Liga ကိုဖယ်ပြီးတော့ Champions League အတွက်အပြည့်အဝအားနာပေးပြီးရင်ဆိုင်ရမယ့်အချိန်မှာ Man City ကတော့ဒီဘက်မှာမားခံလို့မရတဲ့အခြေအနေမျိုးရှိတယ် Manchester City ရဲ့ Premier League ကိုအာရုံစူးစိုက်နေရတယ်ဖလားသုံးလုံးအာရုံစူးစိုက်နေတဲ့အချက်ကတော့ Real Madrid အတွက်ပတ်ချက်ဖြစ်မယ်ဒါပေမဲ့ပထမအကြိုဆန်တီယာဂိုဘာနဘတ်မှာ Real Madrid အနိုင်ရဖို့လိုအပ်တယ်တကယ်လို့အနိုင်ရလည်းမပါဘဲနဲ့ Manchester City ရဲ့အတ္တီးအကွင်းကိုသွားမယ်ဆိုရင်တော့ Real Madrid မလွယ်ဘူးအဲ့တော့ Manchester City ကဒါအခုဒီရာသီမှာသူတို့ရဲ့ form ကပြီးခဲ့တဲ့နှစ်တည်းကလိုမျိုး free flowing form မျိုးဒါအရန် dominate လုပ်တဲ့ performance မျိုးတော့မဟုတ်ဘူးဒါပေမဲ့ရလက်တွေကိုယူနိုင်စွမ်းရှိနေစေဖြစ်တယ်တကယ့် big game တွေမှာသူတို့လုံးပြနိုင်တဲ့အခြေအနေအဓိကတော့ Guardiola ပေါ့လေ Ancelotti နဲ့ Guardiola အပြိုင်မဲ့ထပ်ပွဲဖြစ်ပြီးတော့ပထမအကြိမ်မှာတော့ balance မြမဲ့ပွဲလို့ကျွန်တော်မြင်မိတယ် Madrid မြန်မာစကံပါဦးကျန်တဲ့ဒီပွဲပေါ့ PSC နဲ့ Barcelona နာဒီပွဲရအောင်ဘာတွေများဖြစ်လာနိုင်ဒီပွဲကဒါအမှန်တိုင်းပြောရင်ဒီပွဲက Paris Saint-Germain ကို Barcelona အသင်းကအနိုင်ခံရင်ဘောလုံးပွဲ all the way ရောက်သွားနိုင်တဲ့ပွဲမျိုး။အားကြောင့်ပြောလို့ရလဲဆိုတော့ကျွန်တော်တို့ဒီ Paris Saint-Germain ကို Barcelona ကနိုင်ရင်ကိုကန်ရင် all the way ရောက်သွားနိုင်တဲ့ပွဲမျိုး။ဒီဘက်က Atletico Madrid နဲ့ Borussia Dortmund ဟာမာကျော်ကျစ်လက်တဲ့အသင်းတွေဆိုတော့မှန်တယ်။ဒါပေမဲ့ Barcelona ရဲ့ point of view က Barcelona Atletico Madrid ကိုမကြိုက်ဘူးဗျ။ဒီနေ့လာလီဂါမှာလည်းသူတို့နှစ်ကြော့လုံးနိုင်ထားတယ်စပိန်ချင်းချင်းဖြစ်တာမှန်တယ်သူတို့ကအတလီဂိုမက်တို့ကိုသူတို့ကစားတတ်တယ်ရီရှာတော့မှလည်းသူတို့ပြသနာမရှိဘူးဆိုတော့ PSG ကသူတို့တက်နည်းနည်းပိုခတ်တယ်ပိုခတ်တယ်ဟိုအသင်းလိုက်ဆွဲဆောင်ရေး PSG ကကောင်းချိန်မှာကောင်းမယ်ဒါပေမဲ့ကီလီယန်အမ်ဘာပေရဲ့တူချင်း individual performance ကအမြဲတမ်းကောင်းတယ်ဒါ Paris Saint-Germain ကဒီဘက်နောက်ပိုင်းမှာ Barcelona နဲ့ခက်ခါတွေ့2015 Barcelona champion ဖြစ်တဲ့အချိန်မှာတခါ PSG ကို Barcelona ကကျော်ဖြတ်ဘူးတယ်နောက်တစ်ခါဒါ Barcelona က Miracle ဖြစ်ပြီးတော့614နဲ့နိုင်တဲ့တစ်ခေါက်ဖြစ်ပေမဲ့အနောက်ဆုံးတွေ့ရတဲ့နှစ်ချိန်မှာ PSG ကပြန်တာထားတာတော့ဒီနှစ်သိန်းရဲ့ balance ကအရင်ကြီးသိမ့်မကွာဘူးဒီနေရာမှာ Luis Enrique အပါအဝင်ဒါဟိုဒီသူ့ရဲ့အသင်းဟောင်းနဲ့ပြန်တွေ့ရမှာပွဲနောက်တစ်ခုက Mbappe ကအခု PSG မှာဒါအခု PSG ရဲ့ league ပွဲမှာ PSG ကလည်းခုနပြောလို့ပေါ့လေ Mbappe ပြန်ပွဲမှာအပြတ်သက်ဟွာနေပြီတော့သူတို့ကနောက်ပိုင်းပွဲတွေမှာ Champions League အတွက်တည်တံ့ရေးကိုအောင်စုဆိုင်ပြီးတော့အနားပေးထားတာအဲ့ဒါအကြည့်ချင်းအပြင် Paris Saint-Germain က fresh ဖြစ်နေမယ်ဘာဆိုနာကတော့အမှန်တိုင်းပြောရင်လာလီဂါမှာဒုတိယဆိုတဲ့နေရာကတော့သေချာပြီသူတို့ချန်ပီယံသွားဖြစ်ဖို့လည်းမလွယ်ဘူးရယ်မက်ဒရစ်နဲ့ကွာနေတဲ့အမှတ်က10မှတ်လောက်ဖြစ်နေချင်းကျွန်တော်အမြင်ပြောတာတော့နှစ်သိန်းလုံး fresh ပဲဒါပေမဲ့ Paris မြေဖြစ်တဲ့ကြောင့်ဒီအာဒီမှာ PSG အသင်းရဲ့ဆွမ်းဆောင်ရေးကျွန်တော်အရင်ကြီးပြောလို့မရသေးဘူးသူတို့စူစီတက်ကိုနှစ်ဂိုးပြတ်နဲ့ပထမကျော်နိုင်တာပေါ့နိုင်ခဲ့တာမှတ်ပြီအဲ့ပွဲတကယ်တော့ close game တကယ်ကို close game တူတင်ကိုတင်ကစားပြီးပွဲပြီးကနေကြမှာပဲ Paris Saint-Germain နှစ်ဂိုးဆက်ရသွားတာနောက်သူတို့အိမ်ကွင်းမှာ Newcastle ကိုတကယ်ကိုနောက်ကျ penalty လက်ဆောင်နဲ့သူတို့တည်ချသွားတယ်နောက်တစ်ချိန်တည်းမှာသူတို့ဂျွန်ဘန်ကိုသူတို့နိုင်နေ AC Milan နိုင်နေအိမ်ကွင်းမှာတော့သူတို့ decent performer ပေါ့လေအိမ်ကွင်း၄ပွဲခံတာ၃ပွဲနိုင်တစ်ပွဲတည်ချထားတယ်ဒါပေမဲ့ Barcelona ဟာကစားတတ်တကယ်လို့ Barcelona မှာ Pedri ပြန်ပါမယ်ဒီအောင်ပြန်ပါမယ်ဆိုရင် Barcelona ဟာတော်တော်လေးအားကိုးရမယ်အခုသူတို့မှာနောက်ခံလူ capacity လည်းတော်တော်လေးအားကိုးနေရတော့ဒီပွဲကကျွန်တော်ထင်တော့ draw ကိုဥတည်မယ်အနိုင်ဆုံးအဆုံးဖြတ်ကတော့ခတ်တော့ခတ်လိမ့်မယ်ဒါပေမဲ့ဘာလို့ဆိုတော့ Barcelona Napoli ကိုအဝေးကွင်းသွားကစားတဲ့ခြေစွမ်းမျိုးမှဘာနာပိုလီအဝေးကွင်းမှာလဲသူတို့တကယ်လို့နိုင်သင့်တယ်ပေါ်တိုနဲ့တုန်းကလဲအိုဂရုစစ်တောင်းလဲသူတို့အဝေးကွင်းမှာသူတို့နိုင်သင့်တယ်တော့အတွေ့အကြုံရှိတဲ့ကောင်းတဲ့အသင်းတွေဘာဆိုနာကကစားတဲ့တော့တစ်ခါလေကြောင်အသင်းတွေဘာဆိုနာထထဖောက်တယ်တော့အဲ့အတွက်ကြောင့်ဘာဆိုနာချမ်းရှိတယ်ဒါပေမဲ့ fight game ပဲ BHC ကတူကောင်း individual ကစားမတွေပုံများတယ်ဥမာ Usman နဲ့ Dembele တို့နောက်တစ်ဖက်က Mbappe တို့လိုကစားမတွေကဘာဆိုနာကိုဒုက္ခပေးနိုင်တာကြည့်ရမယ်50 50 game ဖြစ်တယ်ဒါအိမ်ကွင်းဖြစ်တော့ BHC ကတော့ပူတာတာပေါ့လေပထမအကြော်ကတော့ဟုတ်ကဲ့ပါဆိုတော့နောက်ဆုံးတစ်ပွဲပေါ့အတီကိုနဲ့ထောမန်ရောအကိုအနေနဲ့ဘယ်လိုမျိုးသုံးသပ်မိလဲပေါ့ကျွန်တော်ကတော့အဲ့ပွဲကတော့ Atletico Madrid ကိုပူကြိုက်တယ် Atletico Madrid ရဲ့မာကျောဂုံမာကျောမှုဒီကို Simeone ရဲ့ tactic ဘာလို့ဆိုတော့ Borussia Dortmund ကအခု group တက်ထဲကထွက်လာခဲ့တာဗျာ PSG နဲ့တူထွက်လာတယ်ဒါကတော့သူတို့ခြေအဲ့လောက်မကောင်း Dortmund တကယ်တော့ Newcastle ကိုနှစ်ကြော့နိုင်လိုက်တဲ့ဟာလေးတစ်ခုပဲရှိတယ်တော့ PSG ကိုသူတို့တပွဲတည်တပွဲရှုံး AC Milan ကိုဒါ AC Milan ကိုသူတို့ကဒါတည်တပွဲတပွဲနိုင်ဆိုတော့သူတို့အရင်မကောင်းဘူးဘရူရှာဒေါ်မန်အရင်မကောင်းဘူးသိအားရစရာမရှိဘူးဒါပေမဲ့သူတို့မှာတော့ဂ
ဂျီရန်ဆန်ချိုတို့ဒန်နီယယ်မာလန်တို့နောက်ဖောစကတ်တို့အဲ့လိုတကယ့် individual quality ကောင်းတဲ့ကစားသမားအချို့တော့ရှိတယ်ဒါပေမဲ့အသက်ကိုမတ်တွေ့ရဲ့မာကျော်ကျစ်လင်မှုကစားဟန်ကောင်းမှုနောက်တစ်ခုကချန်ပီယံလိအိမ်ကွင်းအသက်ကိုမတ်တွေ့အိမ်ကွင်းဆိုအများအားကောင်းတယ်တကယ်တော့အသက်ကိုမတ်တွေ့ကပြီးခဲ့တဲ့ပွဲမှာအင်တာမီလန်လိုအသင်းတော်ကျော်ဖြစ်လာခဲ့တာဗျာကျွန်တော်ထင်တော့အသက်ကိုမတ်တွေ့မတ်တွေ့မှာနောက်တစ်ခုကချန်ပီယံလိရဲ့ top goal scorer လက်မှာအန်ထရန်ဂရီစမန်နဲ့မော်ရတာနှစ်ယောက်စုံအားကိုးနေရတယ်ပုံမှာအရင်ကဝင်လာတဲ့ Memphis Depay ပဲဖြစ်ဖြစ်ကခေါ်ရတာပဲဖြစ်ဖြစ်အားကိုးနေရတော့ကျွန်တော်တို့ဒီပွဲကတော့အသက်ကိုမတ်တွေ့အတွက်မခက်တော့ဘူးပထမကြော့ပါတယ်သူတို့အိုးအိုးအသက်ကိုကဂိုးအများကြီးသွင်းနေသွင်းတာရှိတဲ့အသင်းမို့တော့ဗျာ okay 1-0 2-0 2-1 အဲ့လိုမျိုးသွင်းကိုးနဲ့ဒုတိယကြော့ကိုသူတို့တေခံပြီးတော့ပဲတက်သွားနေဆိုတော့ကျွန်တော်အရှင်အသက်ကိုမတ်တွေ့ပူသဘောကျတယ်ဒီတွဲမှာတော့ကျွန်တော်စပီးဖိုင်နဲ့တက်မယ်ဆိုရင်ကျွန်တော်အသက်ကိုမတ်တွေ့ကိုပူသဘောကျ Okay ပါ So ဒီရှစ်သင်ပြန်ကြည့်မှာပေါ့နော်ဒီရှစ်သင်ပြန်ကြည့်တဲ့အချိန်မှာငါသင်းကဒါချန်ပီယံဖြစ်ထားဘူးရယ်ချန်ပီယံမဖြစ်ထားဘူးอ่ะဆိုလို့အာဆနယ်ရယ်တီကိုရယ် PSG ရယ်ဒီ3သင်းရှိရယ်ပေါ့ So ဒီ3သင်းအနေနဲ့ဒီနေ့ရယ်ချန်ပီယံလိအခုလက်ရှိ Quarter Final ဆင်းကနေနောက်ထပ်ဖြစ်အဆင့်လောက်ထိသူတို့အတွက်ပေါ့နော်မျှော်လင့်လို့ရမယ်ချန်ပီယံမဖြစ်ဘူးရယ်ဒီနေ့မှာချန်ပီယံအသစ်များဖြစ်လာနိုင်လားပေါ့အခုအနေနဲ့ဘယ်လိုမျိုးသုံးသပ်မိပါလဲပြောဖို့တော့နည်းနည်းခက်တယ်မန်ချက်စတာစီးတီးကြောက်လည်းပါတယ်ရယ်မက်ဒရစ်တက်လာရင်ပဲဖြစ်ဖြစ်မန်စီးတီးတက်လာရင်ပဲဖြစ်ဖြစ်ဘိုင်းမြူနစ်တက်လာရင်ပဲဖြစ်ဖြစ်အသင်းတွေအရန်တောက်နေဗျကံမဝင်ကံမကဝင်ပလီကွင်းဖြစ်တော့ဒီဘက်ကတက်လာမဲ့အသင်းတွေကနည်းနည်းလေးဝီးဖြစ်အဲ့ထဲမှာဟိုဘက်ထဲမှာအချက်ထဲမှာသွားကြနေရကအာဆင်နယ်ပေါ့ဗျာနံပါတ်1အနေနဲ့စင်ကိုအရင်ကြည့်မယ်မန်ချက်စတာသူကဘိုင်းမြူနစ်ကို तू ကျော်ဖြတ်နိုင်ခဲ့ဒီကနှစ်ကျော့ပေါင်းမှာ तू ကျော်ဖြတ်နိုင်ခဲ့ရင်တော့မန်ချက်စတာစီးတီးနဲ့ရယ်မက်ဒရစ်မှာတကယ်ခတ်တယ်ဗျာဘာလို့ဒီရခတ်လဲဆိုမန်စီးတီးလိုအသင်းမျိုးကျွန်တော်ကโอ้แมนเชสเตอร์ซิตี้ကိုညှော့ကြော်ဖြတ်ဖို့ဆိုကျွန်တော်မလွယ်ဘူးတကြော့တယ်ဆိုရင်တော့ maybe ဖြစ်နိုင်မှာတကြော့တယ်แมนซิตี้နဲ့အာဆင်နယ်ကန်လို့တကြော့တယ်ဂျာကွဲ့မှာကန်လို့တစ်ခုခုကန်လို့ဆိုရင်အဲ့ဒါကတပွဲတို့တက်ကနစ်ကဂေါ်ဒီယိုလာကိုကျော်လို့ရအောင်ရနိုင်မယ်ဒါပေမဲ့နှစ်ပွဲတို့မှာနှစ်ပွဲကစားရရင်မလွယ်ဘူးဗျအဲ့ချက်ကအာဆင်နယ်ကအမှန်တိုင်းပြောရင်စီးပွားရေးနဲ့တော့အခြေအနေကောင်းနိုင်ရင်တက်သွားနိုင်တယ်ဗျာဘိုင်းမြူနစ်ကအာဆင်ကိုကျော်ဖြတ်ပြီးတက်သွားရင်တော့ဟိုဘက်ကစီးတီးနဲ့ရီးယားကိုမနိုင်ဘူးဗျမနိုင်တော့အာဆင်နယ်ကမန်ချက်စတာစီးတီးအတွက်ကပြိုင်ဘက်ဟောင်းအမြဲတမ်းတွေ့နေကြကစားအသင်းရီးယယ်မက်ဒရစ်ကလည်းအာဆင်နယ်မတွေ့တာကြာတော့သူတို့အတွက်က fresh ဖြစ်တော့ something different ဖြစ်နိုင်တယ်ဒါပေမဲ့အာဆင်နယ်တက်လာရင်တော့မှ IN ဟိုရီးယယ်မက်ဒရစ်နဲ့မန်စီးတီးမှာမန်စီးတီးနဲ့တွေ့လို့အာဆင်မလွယ်ဘူးအာဆင်က semi final ကိုပဲမျှော်လင့်ရမှာနှစ်ချိန်ကြာမှာဖြစ်တဲ့ကြောင့်ဘာမှမစိုးတော့ဖြစ်သွားနိုင်တယ်အင်္ဂလိပ်ကလပ်ချီချီဒါပေမဲ့ဒါမန်စီးတီးဆိုရင်အာဆင်မလွယ်ဘူးရီးယယ်မက်ဒရစ်ကျတော့တကယ်ကောင်းတဲ့အသင်းချန်ပီယံလိဂ်ကသူတို့တို့အမြဲတမ်းကောင်းနေ။ဒါပေမဲ့သူတို့ကကျွန်တော်ပြောလို့ပေါ့လေ performance throughout the show လုံးမှာဘယ်လိုပြောမလဲ။ဟာကနေဟင်ကနေလုံးပြတယ်။ Real Madrid ကဘယ်လိုပွဲမျိုးမှာနိုင်လဲဆိုတော့ Man City နဲ့အခုတွေ့တဲ့အခါမှာကြော့တဲ့ကံကြီးအ Madrid champion ဖြစ်နိုင်မှာ။ Okay အားလို့ဂျာပွဲတစ်ပွဲပဲကံမယ်လို့ဒီပွဲက Man City နဲ့ Real Madrid semi final နဲ့ quarter ပုတ်ပဲနဲ့ final လို့ပုံစံနဲ့ကြော့တဲ့ကံအဲအဲ့လိုပွဲကြရင် Man City ကို Real Madrid နိုင်နေ။ Real Madrid ကကြော့ထဲမှာစွမ်းဆောင်နိုင်တဲ့သူတို့ရဲ့စွမ်းဆောင်ရည်ကကောင်းနေ။နှစ်ကြော့မှာမင်းတို့ရှူသွားပဲ။အဲ့တစ်ချက်ဒီချက်တော့ကျွန်တော်တို့အဲ့မှာအဲ့ဘက်ချက်မန်ချက်စတာစီးတီးပဲတက်သွားမှာဒါအာဆင်တို့ကဒါထပ်ပြီးဆောင်ရမယ်ဒီဒီချိန်ကသူတို့အတွေ့အကြုံယူမယ်နောက်တစ်တစ်ကသူတို့အတွက်အခွင့်အရေးကောင်းမှာဟိုဘက်ချက်မှာပြန်ကြည့်တဲ့အခါမှာဒီချန်ပီယံဟောင်းကဒါဘာဆိုနာပဲရှိတယ်ပြီးရင်ချီကဘာဆိုနာကိုကြုံနိုင်အောသဝေးဖိုင်နယ်တက်လိုက်ပြန်တက်နိုင်တယ်ဗျာဒေါ်မန်ကလည်းအသက်ကိုမက်ဒရစ်ကိုမကြုံနိုင်ဘူးဆိုတော့ကျွန်တော်တို့ဟိုဘက်မှာချန်ပီယံမဖြစ်ဘူးတဲ့ထဲကအသက်ကိုမက်ဒရစ်နဲ့ဘရီရှားဒေါ်မန် PSG နဲ့ထိတ်တိုက်တွေ့ရင်အဲ့တော့ PSG ကပြောလို့မရပြန်ဘူး။အဲ့တော့ဟိုဒေါ်မန်ဆိုရင် PSG က OK တယ်။အက်တလတီကိုမတ်တွေ့ကြတော့ OK အမ်ဘာပေးကိုပဲစုပြုံပိတ်ပြီးတော့ကစားပြီးတော့သူတို့ရဲ့တကယ့်ကိုပိတ်ဆို့စုပြုံနဲ့ကစားကွက်တယ်။အဲ့ဘက်ချမ်းကြတော့အဲ့ဘက်ချမ်း50 50ပြန်ဖြစ်သွားတာ။ဘာဆိုနာကို PSG ကြော်နိုင်ခဲ့တဲ့တိုင်အောင်ဘာဆိုနာ PSG ကြော်နိုင်ခဲ့တဲ့တိုင်အောင်တကယ်လို့ဟိုဘက်ကတီကိုမဟုတ်ပဲဒေါ်မန်ဆိုတော့ PSG တက်သွားမှာ။သူ့မဟုတ်ဘူးဟုတ်တတီကိုဆိုရင်မလွယ်ဘူး။တီကိုကလည်းအဲ့ဘက်ချမ်းမှာ PSG တက်ဘာဆိုနာကိုပဲသွားနည်းနည်းသတိထား။ဘာဆို तू ကလာလီဂါမှာအမြဲတွေ့နေတဲ့အသင်းတွေဗျာ။သူ့ကိုလည်းအမြဲတမ်းဒုက္ခပေးနိုင်တဲ့တလီဂိုမက်ဒရစ်ကိုဘာဆိုနာကအိမ်ကွင်းဖြစ်ဖြစ်ဝေးကွင်းမယ်။ဟိုအဲ့ချက်တွေကြောင့်အက်သလက်တီကိုမက်ဒရစ်နဲ့ PSG ထိတိုက်တွေ့မယ်ဆိုရင်တီကိုဖိုင်နယ်တက်သွားလိမ့်မယ်။ဖိုင်နယ်တက်သွားမယ်။ဒါပေမဲ့ဟိုဆွဲမယ်ဆိုရင်တော့မန်စီးပဲယူရမှာ။ဆိုတော့ချန်ပီယံဟောင်းအသင်းတွေအေကိုကြော်ပြီးတော့ချန်ပီယံအသင်းတွေကိုကြော်ပြီးတော့ချန်ပီယံမရဘူးတဲ့အသင်းတွေမရနိုင်ဘူးကတော့ chance ကတော့နည်းတယ်။ဆိုတော့ဒါပေမဲ့ဒီနေရာမှာတစ်ခုပြောချင်တာကချန်ပီယံလိဂ်ဖိုင်နယ်ကိုပထမဆုံးအကြိမ်တက်ပြီးတော့အကုန်လုံးကရှုံးကြလာပြီပဲ။ဒုတိယအကြိမ်မှာချန်ပီယံဖြစ်တာမန်စီးဆိုရင်ဖိုင်နယ်ကိုတစ်ခါတက်တယ်ရှုံးတယ်။ဒီဘက်ချန်ပီယံတခါဖြစ်ဖို့တခါတော့ရှုံးကြတာ Chelsea နဲ့ final တက်ပြီးတော့မှရှုံးခဲ့တာပဲ။ဟောအဲ့ဒါကသူတို့အတွက်တော့ chance ရှိသေးတယ်။ဒါပေမဲ့ possibility ကဖြစ်နိုင်ခြေနည်းတယ်။ Arsenal ဆိုစင်ပြီးလောက်ပဲအများဆုံးမျှော်လင့်ရမယ်။ဟိုဘက်ကတော့ Tigo နဲ့ Dortmund
ွဲမှာဒေါ်မန်မဟုတ်ဘဲနဲ့တီကိုတက်လာမယ်ဆိုတော့ကျွန်တော်တီကို all the way တက်သွားနိုင်တယ်ဘာဆိုနာမဟုတ်ဘူးဆိုတော့တီကို all the way တက်သွားโอเคဆိုတော့ဒါညောရထင်တာလို့တကယ်ဖြစ်မဖြစ်ရတော့ဒီပွဲစဉ်တွေကြာမှာကြည့်အောင်ပေါ့နော်ဆိုတော့ဒါပွဲရင်နဲ့ပတ်သက်ပြီးတော့အခုလောလောဆယ်ဒါအနာနီးလာရင်ဒီထက်ပိုပြီးတော့ဒါလူစင်းထွက်လာတဲ့ခါကြီးနောက်တခြားဟာတွေဒါအနာနီးလာတဲ့ခါကျအများကြီးဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ဒါလောလောဆယ်ဒါသုံးသပ်ထားပါပေါ့နော်ဆိုတော့နောက်ထပ်တစ်ခုကညီမသိစင်တာလက်မှတ်ကိစ္စပေါ့နော်ဆိုတော့ဒီပွဲစဉ်တွေကဒါ April ခုနညီမရှေ့မှာပြောခဲ့သူပဲ90ကစပြီးတော့ဒါ quarter ရဲ့ပထမကြောစကံဆိုတော့အခုဒီ ticket တွေအတွက်ကောအခုဘာကြီးပြင်ဆင်ထားပြီးလဲခုနပြောသူမျိုးပဲပွဲကအဲ့လိုမျိုးအကောင်းနဲ့ပွဲနှစ်ပွဲဥမာ Arsenal နဲ့ခုနပြောသူမျိုး Bayern နဲ့တရက်တယ်ပေါ့နော် Real နဲ့ Man City ပွဲနဲ့ Arsenal နဲ့ Bayern နဲ့ပွဲတရက်တည်းကြတယ်အခုဘယ်ဟာကို try ဆုပ်ပြီးအခုအနေနဲ့သွားကြည့်ဖို့ဆုံးဖြတ်ထားလဲလက်မှတ်တရအောင်ဘယ်လိုရှိတယ်အစ်မရတော့ရွေးထားပြီးသားပေါ့လေဘိုင်မြူးနစ်နဲ့အိမ်ကွန်အိုက်ပွဲရွေးထားတော့ကျွန်တော်တို့ကရယ်မက်ဒရစ်ပွဲမကြည့်ရဘူးပေါ့လေအိုက်ပွဲတော့မကြည့်ဘူးဘာလို့ကိုကိုတိုင်းနဲ့ရွေးထားပြီးသားအဲ့ဒါကတော့တေချာပေါ့ဒါပေမဲ့ဒုတိယအကြော့တဲ့ဒုတိယနေ့ကိုကျွန်တော်ကြည့်တဲ့ခါမှာအတ္တလတီကိုမက်ဒရစ်ရယ်ပါရစ်စိန့်ဂျာမိန်မှာခက်တာ PSG ကွဲမှာဈေးကြီးတယ်ဗျာ PSG ကဈေးအရန်ကြီးတယ်တော့ပါရစ်ကတော့ဘာဖြစ်လဲဆိုတော့ PSG ရဲ့ပြဿနာကတော့မောင်ခိုတွေကိုတိတ်ပြီးတော့လက်မခံမဲနဲ့သူတို့ဝက်ဆိုက်ထဲမှာဈေးကြီးပြီးရောင်းပစ်လိုက်ဥပမာပြောရင်တော့ဗျာโอ้ละแมกก็ยูโร80 100 150แล้วกูရှိတာโหသူတို့ချိန်မှာ300เนี่ยဝယ်လို့ရတယ်မောင်ခိုမှာတောင်းဝယ်လဲ300လောက်ရှိမှာဆိုတော့ဟို official website မှာဝယ်ကြတော့ PSC ကအဲ့လိုမျိုး option လည်းရှိတယ်ရှားတယ်เนาะတခြားဥရောပအသင်းတွေမှာမရှိဘူးဒီကောင်းလေးရှိမှာပဲရှိတယ်ဟုတ်ဟိုအဲ့လိုမျိုးဆိုတော့အဲ့ရကြမှာကျွန်တော်ကတော့ဒီပထမအကြော့မှာ Paris မှာကျွန်တော်မကြည့်ဟိုမသေးကြဘူးပြီးတော့ကျွန်တော်ကိုယ်လည်း Paris ကိုမကြိုက်ဘူး Paris ကရှုပ်လုံးကျွေးနေရမ်းရတယ်ကျွန်တော်အထုတ်တွေကအရန်စစ်ကျတော့ကျွန်တော်ကပထမအကြော့ထက်ဆိုင်ဒုတိယအကြော့ပိုကြိုက်တယ်ဒုတိယအကြော့ဆိုတော့ကျွန်တော်ကဒါဒီဘိုင်မြူးနစ်ရဲ့ Arena အရီနာကြတော့အခုကအာဆင်နယ်ပိတ်သက်တွေကို +4 credit ဆိုပြီးရှိတယ်၄ပွဲဒီရသီမှာအဝေးကွင်း၄ပွဲသွားကြည့်ထားရမယ် European အဝေးကွင်းဒါ၄ပွဲကြည့်ထားတဲ့သူတွေက apply လုပ်လို့ရတယ်ဩ +3 နဲ့ +4 ကျွန်တော် Arena Arena ကိုမသွားခြင်းဂျာမီသိမ့်ကြိုက်ဘူးဂျာမီသိမ့်ကြိုက်တော့ကျွန်တော်ကဒုတိယအကြော့ကိုကျွန်တော်ရွေးမယ်ဆိုတော့ကျွန်တော်စဉ်းစားထားတာတော့အခုလောလောဆယ်မှာတော့ဟိုအောင်ပဲရွေးထားတယ်ဒီအဲဒီမက်ဒရစ်ကိုရွေးထားတယ်စပိန်ပေါ့လေစပိန်ကဘာဆိုလာ PSG ဒုတိယအပွဲပေါ့လေကိုကွင်းကတော့ဒုတိယပထမနေ့ကိုတော့ကိုကမန်စီးတီးပေါ့လေကျွန်တော်စဉ်းစားထားတယ်ဟုတ်ကဲ့ဒါပေမဲ့ဟိုအာဆင်နယ်တွေ့မှာဖြစ်တဲ့ကြောင့်အာဆင်ကသူ့ပွဲရှိတဲ့ကြောင့်ကျွန်တော်မန်စီးတီးနဲ့ရယ်မက်ဒရစ်ပွဲတော့ကျွန်တော်ရှောင်ပြီးတော့မကြည့်တော့ပေါ့လေဒီပထမဒုတိယအကြော့မှာကျွန်တော်အိမ်ကွင်းကြည့်ပြီးတော့ဟို TV ကကြည့်ပြီးတော့မှဒုတိယအကြော့ရဲ့ဒီပထမရက်ပေါ့လေဘာဆိုလာပွဲ Paris Saint-Germain ပွဲတော့ကျွန်တော်စင်စားထားတယ်ကက်တလန်မှာတော့ကြည့်ဖို့ကျွန်တော်အဲ့အိုလံပစ်ကွယ်မကြည့်ဘူးနည်းနည်းသဘောကျတယ်ဗျအဲကြည့်လို့ဈေးလိုက်ရရင်မကြည့်ဘူးပါဆိုတာနည်းနည်းလွယ်ကြည့်လို့ကောင်းတယ်နံပါတ်1ယာသီဘူးအရန်ကောင်းတယ်အခုကြာသွားမဲ့နိုင်ငံတွေကြည့်လို့ရှိရင်စပိန်ကယာသီဘူးအကောင်းဆုံးပဲဂျာမနီကမိုးရွာတယ်အေးတယ်စိတ်ညစ်ဖို့ကောင်းတယ်စပိန်ကအကောင်းဆုံးပဲမန်ချက်စတာပူအောင်ဆိုးတဲ့အခြေလုံးမိုးရွာဒါအကြောင်းမို့ပေါ့လေကျွန်တော်ရွေးထားတာပေါ့ဒီပွဲတွေရွေးထားတယ်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ပေါ့နော်ဟိုညီမနောက်ထပ်တစ်ခုသိချင်တာအခုအာဆင်ပွဲသွားကြည့်မယ်လို့ဒါအခုရွေးချယ်ထားတယ်ဆိုတော့ဒီပွဲမှာခုနပြောသူမျိုးထူးထူးခြားခြားကဘိုင်ယန်ရဲ့ပြိသက်ကလာပြီးတော့ကြီးခွင့်မရှိဘူးအာဆင်ရဲ့အိမ်ဝင်မှာဆိုတော့အဲ့ဘက်ခြမ်းကဘယ်လိုမျိုးဖြစ်နေမလဲပေါ့ပြိသက်ကိုလုံးဝလက်ထားထားမှလားဒါမှမဟုတ်အာဆင်ရဲ့ပြိသက်တွေဖြည့်ခွင့်ပေးထားလားပေါ့အဲ့ဒါလေးသိချင်အကုန်ရောင်းလို့ရတယ်သူကယူရီဖာပြောထားပြီးသားအကုန်ရောင်းခွင့်ပေးတယ်အဲသူတို့ပုံမှန်မူတည်ပါတယ်ဒါဟိုယူရီဖာပုံမှန်မူတည်ပုံမှန်အဖြစ်ကတော့အကုန်ရောင်းလို့ရတယ်ပုံမှန်အဖြစ်ဒါပေမဲ့ကျွန်တော်ယူရိုပါလိပွဲနှစ်ပွဲလောက်ကြည့်ပြီးတော့မာဆေးပွဲရအဲ့လိုပဲစတိုင်းတစ်ခုပိတ်ခံထားရတော့ဒါစတိုင်းတစ်ခုပိတ်ခံထားတော့အဲ့စတိုင်းမှာမပေါတော့တခုတော့ရှိရအဲ့ဒါအိမ်ကွင်းပိတ်သက်ဘန်းခံရတာအိမ်ကွင်းပိတ်သက်ဘန်းခံရတော့မရဘူးဒါပေမဲ့အဝေးကွင်းပိတ်သက်ဘန်းခံရတယ်အိမ်ကွင်းကကြောက်တော့ကြည့်လို့ရမယ်ပေါ့ကျွန်တော်ပြဿနာမရှိဘူးအကုန်လုံးသူတို့ပါလိမ့်မယ်မပူနဲ့ဂျာမန်လူမျိုးတွေ UK မှာအခြေချတဲ့ဂျာမန်တွေလည်းမရရအောင်ကိုးကွယ်မှာမပူနဲ့ဒါမှပဲရှိတယ်ဒီလိုတွေအများကြီးပဲနိုင်ငံတိုင်းမှာပွဲတိုင်းမှာမတူညီတဲ့ပြည်သက်တွေကသူ့အတူအများကြီးလာတာအကုန်လုံးကရအောင်ဝယ်မှာအစပဲချမ်းနေမရရအောင်ဝယ်မှာဂျာမန်နေဂျာမန်နေလည်းတာအကုန်ညီမတို့ဂျာဖက်မေးလိုက်မယ်နော်ဘိုင်ယန်ရဲ့ဟုတ်ပြီပြည်သက်ကပိတ်ကွင်းပိတ်ထားတာပေါ့ခုနကပြောသလိုမျိုးအကိုပြောသလိုဒါဖိုးဝယ်မယ်ဆိုလို့ရှိရင်တို့လူမျိုးတွေမသိကြဘူးလားမမိနိုင်ဟိုနူဘီယန်ဖြစ်ပြီးတော့ဟိုလေယူရိုပီယန်ဖြစ်ပြီးတော့အာဆင်အားပေးတယ်ဆိုရင်တို့လက်သိတာမဟုတ်ဘူးလေဩတခုရှိရဂျာမန်စကားတွေအများကြီးပြောလို့မရပြောရင်တော့ဓာတ်သွားတာပေါ့လေမပြောဘဲနဲ့European ရုပ်ဆိုရင်မအာဆင်နယ်ကဥမာပြောချင်တာအင်္ဂလိပ် Premier League club တွေထဲမှာတချို့ Premier League မှာ Arsenal တို့ Man United တို့ Chelsea တို့ Liverpool တို့ Man City တို့ကသူအင်္ဂလိပ်လူမျိုးကြီးပဲကြိုက်တာမဟုတ်ဘူးလေ Asia တွေလည်းကြိုက်တယ် European ကောင်တွေလည်းလာကြိုက်တယ်ဥမာ Marseille တက်ဖြစ်ပေမဲ့လည်းတကူးတကဒါ Premier League ကိုလာကြည့်ပြီးတော့လာအားပေးတဲ့ကောင်တွေအများကြီးကျွန်တော်တခါပြောမှုလေ Marseille တက်တယောက်ဒါယထာဘုံမှာတွေ့တော့မေးတော့
ငါတို့မာစေးပေးတဲ့ငါတို့ပြင်သစ်လိကိုငါတို့ပွဲရလွှဲပြီးတော့လေကျန်တဲ့ပွဲတွေမကြည့်ဘူးလေငါတို့ကြည့်တာပရီးမီယာလိဂ်ပဲကြည့်တာအဲမန်ယူနိုက်တက်တော့ရိုနယ်ဒိုရှိတော့ကျွန်တော်မန်ချက်စတာယူနိုက်တက်ပွဲတော့ကြည့်ရအောင်ဗီလာရီယန်နဲ့သူတို့ရိုနယ်ဒိုလာကြည့်တာပဲမန်ချက်စတာယူနိုက်တက်လာကြပြောချင်တာသူတို့ကအဲ့လိုရှိတယ်တော့ယူရိုပီယန်နိုင်ငံတွေမှာလည်းသူပြည့်တဲ့နဲ့သူရှိတယ်ဆိုတော့လာကြည့်ရဆိုတော့အဲ့လိုမျိုးရောချတာပေါ့လေရောချပြီးသူတို့ဝယ်မှာပေါ့လေအဲ့တော့ option တစ်ခုအနေနဲ့ရှိတယ်သက်ပါတီ website တွေကလည်းသူတို့ဝယ်မှာ ਉਹ ဒါပေမဲ့ UEFA ကကျွန်တော်တို့မေးတာပေါ့မင်းကဘယ်နိုင်ငံသားလဲဘယ် citizen လဲဥပမာထားပါတော့ Bayern Munich နဲ့ Arsenal ကလို့ရှိရင် German ပြည်သက်တွေဝယ်လို့မရဘူးသူ German passport ကင်ထားတဲ့ကောင်တွေဥပမာ Real Madrid က Santiago Bernabeu မှာကမ်းမဲ့ Man City ဘက်မှာဆိုအင်္ဂလိပ် passport ကင်ထားတဲ့ကောင်တွေ UK passport ကင်ထားတဲ့ကောင်တွေဝယ်လို့မရဘူးအဲဒီလိုအသက်မှုတွေရှိတယ်ဒါဒါလည်းသူတို့ဘယ်လိုမျိုး trick လုပ်ပြီးရအောင်ဝယ်မလဲအဲတချို့ကျတော့ dual citizen ကင်ထားတဲ့ကောင်တွေပြဿနာမရှိဘူးသမ်းလားကိုယ့်ရဲ့တခြားနိုင်ငံနဲ့ကောက်ဝယ်တယ်တချို့ကျတော့ dual citizen ပေါ့ဘူးဆိုရင်မရရအောင်ကြက်ဖဲကျွန်တော်ပေါ်တိုနဲ့ပွဲတော်ကြည့်ပါလားဝယ်လို့မှမရဘူးဟုတ်ဒါပေတမဲ့အင်္ဂလိပ်ကောင်တွေအများကြီးပဲပေါ်တိုပဲချင်းဒီလိုပဲကြံခဲ့ပြီးရအောင်ဝယ်ကြရင်လိုဝယ်တာပေါ့လေဘလုံးပြေးတတ်တယ်ကို့အသင်းကဘာမစိုးစွန့်စားတယ်အကုန်လုံးဟုတ်ကဲ့ပါဆိုတော့ဒီနေ့ကတော့ဒါ Champions League ဒါလာမယ့် Quarter Final ပထမကြော်ပွဲစဉ်တွေရဲ့ဒါပွဲကျိုးအနေနဲ့ပေါ့နော်ဘယ်ပွဲရတော့ဘယ်သူတွေဘယ်အသင်းတွေရတော့ဘာဖြစ်နိုင်လဲပြီးတော့ခုနပြောသူမျိုး Final မှာပေါ့ Champion မဖြစ်ဘူးတဲ့အသင်း3သင်းကရောဖြစ်နိုင်ချေဘယ်လောက်ထိရှိလဲအဲပြီးတော့ဒီ Quarter Final ကနေ Semi Final Semi Final နဲ့ Final ဘယ်အသင်းတွေတက်သွားနိုင်လဲပြီးတော့ဒီ Champions League ရဲ့ ticket တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုဘယ်ပွဲတွေတက်ရှိမယ်ဘယ်ပွဲတွေရတော့စီးနှောင့်မလို့ရှိနေလဲဒါတွေနဲ့ပတ်သက်ပြီးတော့အကိုဒါပြည့်ပြည့်စုံစုံညီမမီးသမ ्या ကိုဖြေသွားပေးရအတွက်ကျေးဇူးများတင်ပါရှင့်โอเคဒါတော့ဥရောပချန်ပီယံလိဘောလေလာမယ့်တပတ်ကျော်ဂျာရက်မှာကံမဲ့ချန်ပီယံလိရဲ့ quarter final ပွဲစဉ်တွေဖြစ်ပါတယ်ဘလုံးပိသက်တွေအတွက်စိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေဖြစ်ပြီးတော့ချန်ပီယံလိမှာဘလို့အခြေအနေရှိနိုင်လဲဘလို့အသင်းတွေတက်သွားနိုင်လဲဘယ်အသင်းတွေကချန်ရှိစေရအကြောင်းကိုအဓိကတင်ဆက်ပေးတာပါဒီ season မှာကျွန်တော်တို့အတူပါဝင်ကူညီပေးတယ်ညီမငယ်အင်တာလေးလေးကိုကျေးဇူးတင်ကြောင်းပြောရင်လည်းကျွန်တော်တို့ရဲ့ UKMD ရဲ့ podcast season ကိုလာမယ့်တစ်ပတ်မှာပြန်လည်ဆုံတွေ့အောင်ဗျာအားလုံးကျေးဇူးတင်ပါတယ်ဒီလိုတမရှင့်